ရှင်းမိုင်တော့ထဲမှာနှစ်900ကျော်တက်တန်းရှိတဲ့ဥမင်လိုင်ကောင်ဖျားတသူရှိတယ်ဆိုတာသိပါသလားဒီနေ့တော့လူတီနဲပေမဲ့လာရောက်သူတိုင်းစိတ်အေးချမ်းသွားစေတဲ့ဝက်ဦးမုံဖျားကိုအတူတူတွားလေ့လာကြပါမယ်ဒီဖျားမှာဘာတွေထူးခြားတာရှိလဲဆိုတာသိချင်တော့ဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ပါခင်ဗျာဒီဇီဒီတော်ကြီးကနှစ်ပေါင်း900တက်တန်းရှိတဲ့ဒါလနာကက်ရဇီတော်ကြီးဖြစ်ပါတယ်ဒီဇီဒီတော်ကြီးကိုရှင်းမိုင်ကိုတည်ထောင်ခဲ့တဲ့မင်းကြီးမန်ရိုင်းလက်ထက်မှာတည်ထားခဲ့တာလို့ဆိုကြပါတယ်ဒီဖျားမှာထူးခြားတာကကျွန်တော်တို့ဒီရှေးဟောင်းအမွေနှစ်ကိုမပြောက်အောင်ပေါ့နော်ဘာမှထွေထူးထူးပြင်ဆင်မွမ်းမံထားတာမရှိဘူးဒါဖျားဇီဒီပေါ်မှာတင်နေတဲ့ဒီမြက်တရားအစပေါ့နော်မရှင်းမနဲ့ဒီတိုင်းထားတာကျွန်တော်တို့ဖျားဖူးပြီးသွားပြီဆိုလို့ရှိရင်ဒါဒီဖျားရဲ့ highlight နေရာကိုကျွန်တော်ခေါ်သွားပြပေးပါမယ် let's goကျွန်တော်တို့ဒီဖျားရဲ့ထူးခြားချက်ကကြတော့ကျွန်တော်ဒီအာတောကတိုင်ရှိတာပေါ့နော်ကျွန်တော်တို့ရှင်းမိုင်ကဖျားတော်တော်များများမှာမတွေ့ရတဲ့အိန္ဒိယအာတောကမင်းရဲ့တာသနာပြုတင်ကြတာကိုဒီမှာလေ့လာနိုင်တယ်ပေါ့နော်ဒီလိုတမိုင်းတဘာဝနဲ့တရားအားထုတ်တဲ့ယဉ်ကျေးမှုတွေကိုတနေရာထဲမှာတွေ့ရတာကဒါဝက်ဦးမုံရဲ့အဓိကဆွဲဆောင်မှုလို့ဒါကျွန်တော်ထင်ပါတယ်ကျွန်တော်တို့ဒီဖျားရုပ်ပွားတော်ရကြတော့ဒါစစ်ပွဲအကြောင်းအခုလိုပြည့်စည်သွားတာမဟုတ်ဘူးကျွန်တော်အနေနဲ့ရရက်ကပေါ့နော်ဒါရှေးအောင်ကျောင်းတိုက်တွေကနေပြီးတော့ဒါအကျွင်းအကြံတွေကိုကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေဒါအမတ်တရားပူဇော်လို့ရအောင်ဆိုပြီးတော့ဒီမှာယူလာပြီးတော့ထားတာပေါ့နော်အခုမြင်နေရတာကဒါဖျားရဲ့ပေါ့နော်ဒီဖျားရဲ့အဓိက highlight နေရာဖြစ်ပါတယ်ဒီဝက်ဦးမုံဖျားကိုလူသိများကြော်ကြားစေတာကအခုလှိုင်ကောင်းနေဖြစ်ပါတယ်ကဲကျွန်တော်တို့လှိုင်ကောင်းနဲ့ဝင်ကြည့်ရအောင်ဒီဘက်မှာလည်းလှိုင်ကောင်းလေးရှိရသွားကြည့်အောင်ဒီဥမင်လှိုင်ကောင်းတွေကတရားအထုတ်ဖို့အဓိကဖန်တီးထားတာဆိုတော့ကျွန်တော်တို့အထက်ရောက်တာနဲ့အပြင်ကသူညံတန်းပျောက်ပြီးတော့တကယ်ကိုငြိမ်သက်တယ်ဆိုတဲ့ဒီခံစားချက်မျိုးရတယ်ပေါ့နော်ဒီညောင်လာရောက်လည်းပတ်ရင်းနဲ့ဒီမှာတရားဘာညာထိုင်ကျင်လို့ရှိရင်လည်းရတယ်ရှင်းမှန်ရောက်ရင်အေးစစ်စစ်အနားယူတာပဲဖြစ်ဖြစ်တဘာဝနဲ့တမိုင်းကိုတခါတည်းခံစားကြတာပဲဖြစ်ဖြစ်ဒီဝက်ဦးမုံဖျားကိုလာရောက်လည်းပတ်ဖို့ကျွန်တော်အကြံပေးချင်ပါတယ်ရှင်းမှန်ရဲ့လက်ပတ်စရာနေရာတွေကိုစိတ်ဝင်စားတဲ့မိတ်ဆွေတို့အနေနဲ့ကျွန်တော်ရဲ့ page လေးကိုလည်း like and follow လေးလုပ်ပြီးစောင့်ကြည့်ပေးလို့ရပါတယ်ကျွန်တော်အောက်ထပ်ပါနောက်ပြီးတော့မှပြန်ပြီးတွေ့ကြပါမယ်ခင်ဗျာအခုဝက်ဦးမုံစီရီတော်ကိုလာလေကပတ်ရတဲ့ခံစားချက်လေးခံစားချက်ကလူငယ်တွေအတွက်တပုံရိုက်တော့မကောင်းဒါပေမဲ့လူကြီးတွေအတွက်ဖျားဖို့မယ်ရှေ့အောင်ဖျားတွေလေ့လာခြင်းမယ်ဆိုရင်တော့ကောင်းတယ်နောက်ပြီးအေးစစ်ရှိရဆိုတော့လေဒီမှာတရားထိုင်တာလမ်းလေးလျှောက်တာလို့အဆင်ပြေအဲ့ဒါ